人工不给的地落鸟在外面摇为地面拖拖拖一个长夜大声表白声里阿龙妹明了吧 The Galliard Musical Store 管理就做完了အခုတလောအချိန်နဲ့နည်းနည်းရနေတဲ့အတွက်အာတခြင်းလေးတစ်ပုဒ်ကိုကျွန်တော်ဆိုပြခြင်းနဲ့အဲဒါပေမဲ့ဒီတစ်ခါကျွန်တော်ဆိုပြမဲ့တခြင်းဟာခါတိုင်းလိုမျိုးဒီတိုင်းအာတီးပြီးတော့ဆိုမှာပဲမဟုတ်တော့ဘူးအာယူကီလီလီကိုအခုမှစပြီးတော့လေ့လာမဲ့သူတွေအတွက်ရောအာပြီးတော့စပြီးတော့ဗောနော်ဒီတီးခတ်ခြင်းတဲ့သူတွေအတွက် beginner တွေအတွက်အထူးသဖြင့်ကျွန်တော်ဒီတစ်ခါတခြင်းထဲမှာသူမပါဝင်တဲ့ code လေးတွေရယ်ပင်ဘလို့တီးခတ်မလဲဆိုရဲပတ်တန်ပုံစံလေးတွေကိုကျွန်တော်ပြောပြပြီးတော့သိဆိုသွားမှာဖြစ်ပါတယ်။ဟုတ်ပြီကျွန်တော်အခုရွေးချယ်ထားတဲ့သင်ဟာမဆုံသင်းပါလဲဆိုရဲမဆိုင်းစီမမီဝင်းဖြူလို့ဆိုထားတဲ့သင်မရှိတဲ့ဂီတာဆိုတဲ့သင်ကျွန်တော်ရွေးထားတယ်။ဒီသင်လေးက country song ဖြစ်တယ်မြူးမြူးချွတ်ချွတ်လေးနဲ့အဲဆိုရတဲ့သင်ဖြစ်တယ်။အဲကျွန်တော်တို့အခုဒီဗီဒီယိုမှာအရင်ဆုံးအဲ့သင်ကိုအမြန်မတီးပဲနဲ့နှင်းနှင်းလေးနဲ့ကျွန်တော်တို့ကျင့်ပြီးတော့တီးသွားမယ်။နေနေကိုကကျွမ်းကျင်သွားပြီဆိုမှသူ့တခြင်းတိုင်းသူ့တံပိုးတိုင်းကျွန်တော်တီးပြီးတော့စုမယ်။အားကျွန်တော်ဒီတခြင်းကို C နဲ့ပဲစုမယ်။ C key နဲ့ပဲစုပြမယ်။အဲဆိုပါဝင်တဲ့ key တွေက C ပါမယ်။ပြီးရင် F ပါမယ်။နောက် G ပါမယ်။နောက်ကြတော့ A minor ပါမယ်။နောက်ပြီးရင် D minor ပါမယ်။D dot 5မျိုးပါပါမယ်ဆက်ပြီးတော့ streaming pattern ကြောင့်ကျွန်တော်ပြောကြမှာဒီသချင်းမှာကျွန်တော်ဘယ်လိုတိခတ်ရမလဲဆို1 2 1 and 2 and 3 and 4 and အဲ့လိုသွားမယ်သူ့ငို original beat က tempo 150ဝန်းကျင်လောက်ရှိတော့နန်းနန်းနန်းနာအဲ့လောက်သွား1 2 3 4 1 and 2 and 3 and 4 and အဲ့လိုသွားတာအဲ့လောက်သွားတာဒါမှမဟုတ်ကျွန်တော်အဲ့လောက်မကျင့်သေးဘူးနေ့နေ့လေးပဲသွားမယ်အဲ့ဆိုအခုကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲကျွန်တော်တည်မယ်ကီအရင်ညီလာမှာနော်โอเคအဲ့တော့ကျွန်တော်ခီးကညှိပြီးသွားပြီဆိုတော့ပုံမှန်ပတ်တန်ဖို့ကျွန်တော်တည်ပြမယ်နော်ဒီမှာနင်းနင်းနဲ့တော့မယ် 1 2 and 3 and 4 and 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 အဲ့လိုသွားမယ်အဲ့ဒါဆိုတော့ကျွန်တော်တို့ဒီအခု CGA minor F ပေါ့နော်အဲ့ round chord ကိုပဲအရင်သွားလိုက်မယ်နည်းနည်းလေးပဲတည်ကြည့်မယ်နော်အဲ့ဒါဆက်မယ် 1 and 2 and 3 and 4 and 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 1 okay now to send in and nyan ni ti ji ma same 1 and 2 and 3 and 4 and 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 1 and 2 and 3 အဲ့ဆိုရင်နောက်တစ်ခေါက်ဒီထက်မြန်မယ်1 2 3 4 1 and 2 and 3 and 4 and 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 1 and 2 and
ပြအရင်ဆုံးဒီလိုမြန်နဲ့တန်ဖို့မြန်နေတဲ့အချိန်ကျွန်တော်နှိမ့်နေလေးနဲ့အရင်တီးပြီးတော့ဆိုအဲ့ဒါဆိုကျွန်တော် verse ကနေစဆိုပြမယ်နော်သူ့ပုံမှန်ကတော့
ရင်ခုန်ဘူးရင်ခုန်ဘူးကနေတည်တော့များချာဝင်မရတော့အောင်အဲ့လိုသွားတာနင်းနေလေးပဲဆိုမယ်နော်ရင်ခုန်ဘူးကနေတည်တော့များချာဝင်မရတော့အောင်အဝေးကြီးမင်းထွက်သွားတော့ဒီကတားငယ်ဟာတန်းစင်ပြောင်းပိုင်ရှင်လေးけめりてれ人根人へ著やよ目もしれかとは目もしれゆたドゥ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 โอเคအဲ့ဒါဆိုရင်ကျွန်တော်တို့သချင်းကိုဆိုကြည့်လိုက်မယ်သချင်းရဲ့တန်ဖိုးအတိုင်းပေါ့နော်2 bit time ကိုဆိုကြည့်လိုက်မယ်ရင်ကုန်ဘူးကနေတည်တော်များ1 2 3 4 1 and 2 and 3 and 4 and အဲ့လိုသွားမှာလေ1 and 2 and 3 and 4 and ဆိုတော့ခုနကပတ်တန်ဆိုရင်ဘယ်လိုသွားမလဲ1 and 2 and 3 and 4 and 1 and 2 and 3 and 4 1 and 2 and 3 and 4အဲ့လိုသွားမှာနော်အဲ့တော့အဲ့တိုင်းသချင်းကျွန်တော်ဆိုကြည့်မယ် chorus ကိုပဲဆိုကြည့်လိုက်မယ်နော်ပြန်တော့ရင်ခုန်ဘူးကနေတည်တော့များချာဝင်မရတော့အောင်အဝေးကြီးမင်းထွက်သွားတော့ဒီကတားငယ်ကတန်းစင်ပြောင်းပရှင်လေးကနေတည်တယ်ရင်ခုန်ချင်းရဲ့ကြုံများရောဒီမရှိတဲ့ကတော့โอเคนะအဲ့ဆိုကျွန်တော်တချင်းကိုအစဆုံးမှာမဆိုပြတော့ဘူးဒီ verse 1 chorus လောက်ကိုကျွန်တော်ဆိုပြမယ်เนาะအဲ့ဆိုသွားတယ်တိပြသွားတဲ့ဟာလေးကအဆင်ပြေမယ်လို့မျှော်လင့်နေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ